PC Guide မြန်မာ channel ကိုကျေးဇူးပြု၍ subscribe လုပ်ဖို့မမေ့ပါနဲ့ Premiere Pro မှာ editing လုပ်ပြီးပြီဆိုရင် rendering ဘယ်လိုလုပ်မလဲဆိုတော့အကြောင်းအရာကိုဒီနေ့ဒီဗီဒီယိုမှာကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့အတွက်ကိုပထမဆုံးအနေနဲ့ Premiere Pro ကို open လုပ်မယ်လူကြီးမင်းတို့အလုပ်ထားတဲ့ work process ကို file menu မှာ export နဲ့ media ကို click ပေးမယ် media ကို click ပေးပြီဆိုရင်ကျွန်တော်ဒီ dialog box လေးကြာလာမှာဖြစ်ပါတယ်ဒီဟာဝဲနောက်တနည်းနဲ့သွားမယ်ဆိုရင် keyboard ပေါ်မှာ control M ကိုတစ်ချက်နှိပ်မယ် control M ကိုနှိပ်ရင်လည်းအဲ့ဒီ dialog box ပဲကြာလာမှာဖြစ်ပါတယ်အဲ့ဒီအတွက်ကိုအကောင်းဆုံး video format ကတော့ H.264 ပဲဖြစ်ပါတယ်ဒီမှာဒါကတော့ကျွန်တော်တို့ဒီဗီဒီယိုကိုဘယ် quality လို့မလဲဘောနော်ဒီဟာဒီအပြာရောင်ရှိတဲ့နေရာမှာတော့ကျွန်တော်တို့ဗီဒီယိုရဲ့ location ကိုရွေးလို့ရပါတယ်ဘယ်နေရာမှာ save လုပ်ချင်တယ်ဘောနော်ကျွန်တော်ကတော့ဒီ desktop ပေါ်မှာ save လုပ်မှာဖြစ်တဲ့အတွက်ကျွန်တော် desktop ကိုရွေးပါမယ်ပြီးရင် save ကိုတစ်ချက်နှိပ်မယ်ဒီနာမည်ပေးပြီးမှ save ကိုတစ်ချက်နှိပ်မယ်ပြီးရင်ကျန်တဲ့ setting တွေကိုတော့ကျွန်တော်တို့အဲ့လောက်ထိလုပ်စရာမလိုဘူးဒီမှာ export မှာတစ်ချက်နှိပ်မယ် export မှာတစ်ချက်နှိပ်တာနဲ့သူက rendering စပါပြီဖြစ်ပါတယ်ဒီလိုနဲ့ကျွန်တော်တို့ Premiere Pro ကဗီဒီယိုကို export လုပ်လို့ရပါတယ်ဒီဗီဒီယိုလေးကလူကြီးမင်းတို့အတွက်အထောက်အကူဖြစ်တယ်ဆိုရင်ကျွန်တော်တို့ channel ကို like subscribe share လုပ်ဖို့မမေ့ပါနဲ့မတိတာရှိရင်ကျွန်တော်ကို comment မှာရေးပြီးမှမေးလို့ရပါတယ်ဆိုတော့ကျွန်တော်တို့အခု render လုပ်ထားတဲ့ဗီဒီယိုကိုတစ်ချက် play လုပ်ပြီးမှကြည့်ကြည့်ရအောင်နော်ဒီမှာဒီဗီဒီယိုဆိုရင်ကျွန်တော်တို့အခု render လုပ်ထားတဲ့ဗီဒီယိုဖြစ်ပါတယ်သူရဲ့ output ပေါ့နော် output quality လည်းမဆိုးပါဘူးအဲ H.264 ဆိုရင် quality အကောင်းစားနဲ့ထွက်မှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုမှာတော့ဒီလောက်ပါပဲနောက်တစ်ခုဗီဒီယိုမှာပြန်လည်ဆုံကြရအောင်နော်အားလုံးပဲကျမ်းပါပြီတာယာဝပြောတဲ့ဘဝကိုပိုင်ဆိုင်နိုင်ကြပါစေ